အလုံးမဲမိင်္ဂလာပါခင်ဗျာဒီတင်စားပေးနေတဲ့ဇလန်းလေးကအရင်ဆိုင်ဆိုတော့ဇက်ကားလေးပဲဖြစ်ပါတယ်ဇလန်းစားလူနိုင်တယောက်ဒီဝါတော့စော်ရပြီဆိုပြီးတယောက်ထဲတောင်မဟုတ်ဘူးနှစ်ယောက်ဆိုပြီးအပိပင်းလေးကနေတာနောက်ကအောင်မျိုးနေရေအိုးနဲ့ထူပြီးကျင်လင်ထူထူတွေအတကုံပေးပြီးတော့ဂျူဂျစ်စုတွေပေးလိုက်တာကံကောင်းလို့မသေးတယ်ငိုးမလူနိုင်စော်စီ꽌ပင်းသူ့ဖိတကြီးနဲ့တိုင်တော့တကြီးလေထောင်းကိုချမှာဆိုပြီးအရင်ဆုံးအောင်မျိုးနေအမေကိုစွတ်ပွားနေတာဟိုကလည်းတောင်းမှတောင်းမှအောင်မျိုးနေရောက်ချလာလို့ဇက်ရည်လေး ပါတယ်သူညမာကိုရည်သားစကားလိုက်ပြောတာရိုးရိုးမပြောဘဲတမေပျို့လေးလို့လှားပြီရုံလေးလို့ရွာရွာနေတော့ចောင်းโซជី ਕੋ မှာမយိုးမយ័ဖိတမျိုးထားထားလာတယ်ဆိုတော့바စကားတွေမှာမသိဘူးအဲ့တော့သူအဖေကဘဲကစကားတွေဘယ်လိုပြောတာလဲဆိုတော့သူတို့စုစုပြီးဖတ်တဲ့ဝတ္ထုတွေကစာသားတွေဆိုတော့တကြီးလေတောက်ချက်ခွဲတဲ့ဆိုပြီးအတုံးထုတာဝိုးမလူတိုင်း ဒီဘက်ကလာတော့ကြတော့အောက်မျိုးနေကြီးမြို့မှာဆေးကြောင်းတက်နေတာသူလဲနှုံတလူလိုအဒလူနဲ့ရိုဆာဆိုတဲ့စော်လေးထွေးတော့မရတော့ဘူးတငဲချင်းကလည်းမြောက်ပြတာနဲ့မိမင်ချင်းညလုံးနဲ့တီးထုံလိုက်တယ် အောင်မျိုးတွေကတော့သူ့ညီចောင်းစေတို့အွားနောက်ကကုန်းရုံလို့ပြီသူညီမတယောက်ထဲနဲ့တိုက်ပတ်နေတယ်ဘယ်သူမှကိုညက်ဆောင်းထိုးလို့မရတော့အဲ့ဒါကတရန်တစ်ခါနောက်နေကြတော့ထတ်မွေပြန်ရောဘုပတ်ရွာကဘုံခေါကိုတစ်ပင်မကြိုးတုတ်ထားလို့တကြီးကခေါ်ပြီပွားတာဘယ်ဟုတ်မလဲဘုံခေါကညက်ပတ်ကြီးသူတို့ရွာကစော်လေးကိုတစ်ပင်အောင်မွေထိုင်းနေကြွေးပုတ်ဂျန်စီနေလို့သုံးမလိုက်တာအဲ့ဒါတော့ငနေကအပြောဂျန်နာဆိုတော့တကြီးလက်တင်းပြီထုမယ်ဆိုမှပြန်ပြီရောလူနိုင်လဲဒိုင်ယာပျောက်သွားတော့တက်စကန်ထားလာပြန်ရောစော်ကလင်းလူချင်း အော်မျိ ए, ုးနေညမာလဲထမချန်ရေတော့မရင်ပြေးပဲအာယုံဆိုင်တော့မယ်ဆိုမှတိုက်တိုက်ဆိုင်ဆိုင်လာမတူတော့ဥပရေမဲ့တွေထလှုပ်တာဝိုးမအောင်မျိုးနေတောက်ချကြီးဆောင်းပြီးတောက်ချလာပြန်တာပဲ ဒါလည်းသူ့စိတ်ကူးထတာတည်းလူထီလို့မရဘူးဆိုတော့လူနိုင်တို့တင်းပြီလေအဲ့ဒါနဲ့ထိုးမယ်လို့တာလက်တောင်ငနေမြောင်နေရတော့ဟိုကချင်လင်တုတုပေးတာမှဲ့ပြန်ရောတကြီးလေຕາတယောက်ငွေထတာတဲင်းနဲ့မာနေလို့တော်တော်စိတ်သက်ချနေပြီခေါင်းရှင်းပြန်လေသူ့သားပဲလွန်နေတော့ဒီတစ်ခါဆိုငါကိုယ်တိုင်ပဲတတ်တော်မယ်ဖြစ်ရောဝိုးမလူနိုင်စော်လိုချင်တာအထိုးပဲခံနေရတာတနာလာပြီ အရာအောင်မျိုးနေကလူလိုက်ခွေနဲ့ရောချပြီးမိုက်ရည်ပြေကိုချစ်တဲ့တော့ I love you လို့ပြောသူလှုပ်ပြီးမကြဘူးသူ့ညီလာတော်ကမျိုးကပြန်လာပြီးဟီဟားတွေနဲ့ဒါပေမဲ့ခဏပါလာတော်ကရိုဆာနဲ့ချစ်သူဖြစ်တာသူ့ကိုယ်သူတထည့်အောင်ဆောင်ပြီးဘန်ကောက်ရောက်နေတဲ့ဆိုပြီးရှူရှောင်းလေးလို့တော့အောင်မျိုးနေကသိတယ်သူ့ညီတော့ငုတ်တော့ဘူးဆိုတာတိတ်တောင်မကြဘူးပြန်ချသွားရော ပြီးတော့ရောက်ကမလောင်းနေတဲ့တွေ့ပြီးသူနှစ်ဖြာခေဆောကြပဲဆိုပြီးသူ့အမေရိစီဖိတ်စာရောက်လာတော့အောင်မျိုးနေနဲ့သူ့ညမနာမည်လည်းမပါဘူးပြီးတော့မင်းကြီးကအဘောကငနေတွေလည်းတော်တော်ခန်းစားသွားတယ်ဆရာဝန်ဖြစ်ဖို့ကျွန်တော်ချိုးသမိဆိုပြီးဆရာဝန်လည်းဖြစ်ရောမိမတန်းယူသွားတဲ့အပြင်မိသားစုပါလူရမသွင်းတော့ဘူးဒါပေမဲ့သူ့အမေကတော့သူသားမင်္ဂလာပွဲသွားရမှာပေါ့ဆိုပြီးဒိုးချလာတာသူသားလာတော့ကတိတ်ခကြာမှာဆိုလို့ပြမောင်းထုတ်တော့အောင်မျိုးနေကတော်တော်အပေါ့နေပြီအဲ့လိုနဲ့သူ့တို့မိသားစုလည်းခြေကွဲမှုတွေဖြစ်ပြီးညစ်နေတော့ဘူး လူနိုင်ကလာပြေသနာရှာတော့တီးကြပြန်ရောအဲချင်းပိုက်ဆိုးခင်ကြီးကသူသားမင်္ဂလာဆောင်မှာဝတ်မယ့်အိုးလေးတွေကြိုက်ပြီးအိမ်မေါ်ကဆင်းလာတာခြေချော်ပြီးတိုင်နဲ့တီးထုံတာမြည်မြော်ပဲရှိတော့တယ်။အောင်မျိုးနေကလည်းပွဲတိုင်းနိုင်လာတာဒီတပွဲသူလည်းတီးခါတာခေါင်းထီထားပါရဲ့ဆိုအမေကအဲ့လိုဖြစ်တော့ငလဲလဲစိတ်တွေတအားချမ်းသာပြီးလွတ်သွားရောအဲတော့မှလာတော်ကရောက်လာပြီးနှင်သာထုံရင်လာလုံနေတာ လုံးလဲအောင်မျိုးနေကမသိတော့ဘူးမရင်ပြေလဲကားလိုက်ရင်ပြေနေရတာဒီကတော့ကိုချက်သူနဲ့ကိုနေရာမလားအောင်မိတယ်ယူသွားတော့ဘာမှလုံမရတော့ပဲပြီးဆုံးသွားပါပြီပေးချင်တဲ့ message ကတော့လူတိုင်းကိုမစော်ကားမိစေနဲ့ဆိုတာပါပဲနှစ်ကားရှိပြီနော်လူတိုင်းကိုစော်ကားမိလို့အကောင့်ထုတ်ခိုင်းတော့တာအားလုံးပဲကျေးဇူးတင်ပါခင်ဗျာ